Tamai Channel ပရိသတ်များ အားလုံးပဲ မင်္ဂလာပါ ခင်ဗျာ Tamai Channel ကနေ ပရိသတ်တွေအတွက် ဒီတစ်ခါ တင်ဆက်ပေးခြင်းနဲ့ Tamai အကြောင်းအရာလေးတွေကတော့ ငတက်ပြားနဲ့ အဓုမင်းညိုတို့ရဲ့ Tamai အကြောင်းအရာလေးတွေပဲ ဖြစ်ပါတယ် ခင်ဗျာ ဒီ အကြောင်းအရာလေးတွေကို မတင်ဆက်ပေးခင်မှာ ကျွန်တော်တို့ရဲ့ Channel လေးကို Subscribe လေးလုပ်သွားပေးပါဦး ခင်ဗျာ အကြောင်းအရာတွေ တင်ဆက်တိုင်းမှာလေ သိရှိနိုင်အောင်လို့ ဘေးနားနူဒီခေါင်းလောင်းလေးကိုပါ နှိပ်ပေးသွားပါဦး ခင်ဗျာ ကျေးဇူးတင်ပါတယ် ခင်ဗျာ ငတက်ပြား မြန်မာတက္ကရာ 926 ခုနှစ်မှာအင်ဝါမြို့ကိုစတင်တည်ထောင်သူတတိုးမင်းပြားလက်ထက်မှာစကိုင်းရေဝန်းရံမှာကြော်စောတဲ့တခိုးကြီးငတက်ပြားဆိုပြီးတော့ရှိပါတယ်။အဲ့ဒီတခိုးကြီးဟာအလွန်ဆွမ်းပြီးတော့ညစ်အခါမှာစကိုင်းမမနေပြီးတော့လှေဖြင့်ကူးကအင်ဝါမြို့မိသွေးတိုင်တကားမှာဝင်ပြီးတဲ့အခါမှာဆင်းရဲသားများအိမ်မဟုတ်ပဲမုံမက်တစ်ထည့်တစ်ကျွဲများအိမ်ကိုသာတက်ပြီးမှပစ္စည်းများကိုတင့်တင့်ရုံခိုးပြီးတော့စားတောက်နေထိုင
တနေ့တော့တခိုးကြီးငတ်တပြားဟာယခုလိုကြုံသွားပါလိမ့်ငါ့ကိုတတော်မင်းဖျားတာရလို့ရှိရင်တက်ရမယ်မရရင်တော့ဘသူမှတက်လို့မရဘူးဆိုပြီးတော့ဆိုပါလိမ့်အဲ့ဒီစကားကိုတတော်မင်းဖျားကြားတဲ့အခါမှာဥပဒံမြင်နဲ့ဖမ်းမယ်လို့ညအခါမှာနန်းတော်ကစဉ်းခဲ့ပြီးတခိုးရောင်ဆောင်ပြီးလျင်မိသွေးတိုက်တကားမှထွက်ပြီးတော့ဧရာဝတီမြစ်စိတ်ကတခိုးငတ်တပြားအလာကိုစောင့်နေပါလိမ့်ငတ်တပြားလည်းဓာနေကြလမ်းအတိုင်းလာပြီးတော့မိသွေးတိုက်စိတ်နားကိုရောက်တဲ့အခါမှာလေဘော်ကနေပြီးတော့ဟိတ်ကုန်းဘော်ကဘာလဲဆိုပြီးမေးရငါညစ်လူဟိတ်လို့တတော်မင်းပြားကပြန်ပြောပါလိမ့်ကုန်းတို့တက်မိတဲ့အခါမှာတတော်မင်းပြားကဆရာကြီးနဲ့အတူလိုက်ပါလို့၍စောင့်နေပါတယ်လို့ဆိုတဲ့အခါမှာငတ်တပြားလည်းအလွန်သဘောကျကနှစ်ယောက်စလုံးမျိုးရင်းကိုဝင်လျက်မူတော်မတ်တော်များရဲ့အိမ်တို့ဝင်ပြီးပရိနတောင်လက်စုပ်စသည်များကိုခိုးယူပြီးလျင်မြို့ပြင်မိသွေးတိုက်ကိုပြန်ခဲ့ကြတယ်အဲ့ဒီအခါမှာငတ်တပြားလည်းအရက်တောက်လို့ဒီဖြစ်ပြီးတော့တတော်မင်းပြားကအလွန်မူရင်အောင်တိုက်တာကြောင့်လဲတဲ့အခါမှာခြေချင်းခတ်ပြီးတော့မိသွေးတိုက်မှာတော့ခက်ခါထားခဲ့ပါတယ်မနက်မှာမူမတ်တို့ပြစ်စည်းပြောက်တယ်လို့အုပ်အုပ်ကြက်ကြက်ဖြစ်ကုန်ကြတယ်တတော်မင်းပြားလည်းမူမတ်တို့ရဲ့လက်စွပ်စသည်တို့ကိုဝတ်ယူညီလာခံဝင်ပါတယ်မူမတ်တို့လည်းမိမိတို့လက်စွပ်ဟုသိပေမယ့်ဘရင်ဖြစ်၍မယိုးမစွန့်ဝန့်တူဒီခွေရတာရှက်ကုန်ကြတယ်တတော်မင်းပြားကနေတို့တခိုးငတပြားကိုရအောင်မဖမ်းနိုင်ညကငါဖမ်းမိပြီမိသွေးတိုင်မှာတွားယူချေလို့ဆေးလိုက်ပါလေရှေတော်ကိုငတပြားရောက်တဲ့အခါမှာမင်းကြီးလည်းနေကိုငါမိပြီရဲတင်းပစိန်ဓာလန်တန်ကျင်စသည်တို့ ਨੇ အဘေကိုအလိုရှိတယ်လို့မေးတော်မူတယ်ငတပြားလည်းအရှင်မင်းကြီးကျွန်ုပ်ကိုမိပြီဖြစ်တယ်အလိုရှိတယ်လို့တတ်တော်မူတော့အကျွန်ုပ်အလိုကိုရှောက်ရမယ်ဆိုလို့ရှိရင်မင်းကြီးမိပြားစောအုံမာကိုအလိုရှိတယ်လို့ရဲဝံွှင်ကြည်စွာလျှောက်ပါလေအဓုမင်းညိုအဓုမင်းညိုဟာတက္ကရာ819840မှာရခိုင်ပြည်ယခုမြို့ဟောင်းလို့ခေါ်တဲ့မြောက်ဦးမြို့မှာနန်းတက်တဲ့ရခိုင်ပြည်ဘာစောဖြူမင်းလက်ထက်ရခိုင်ပညာရှိအမတ်ကြီးဖြစ်ပါလေအဓုမင်းညိုဆိုတဲ့အမည်မှာအပတုဟုတဲ့ဘွဲ့ရည်မည်နဲ့မင်းညိုဆိုတဲ့အမည်ကိုတွဲလျက်ခေါ်ဝေါ်ခြင်းဖြစ်ပါလေအပတုမင်းညိုမှနောက်အခါအဓုမင်းညိုဆိုပြီးခေါ်ဝေါ်အမည်တွင်ခဲ့တယ်စာဆိုရှင်အမတ်ကြီးအဓုမင်းညိုရဲ့အထုပ်ပတ်တီကိုရှာဖွေတွေ့ရှိခြင်းမရှိသေးပါဘူးအဓုမင်းညိုဟာရခိုင်ပြည်ဘာစောဖြူရဲ့တမီးတော်အေချင်းကိုရေးတယ်အဲ့ဒီအေချင်းကိုရခိုင်မင်းသမီးအေချင်းဆိုပြီးခေါ်ကြပါတယ်အဲ့ဒီအေချင်းဟာယခုတွေ့ရှိရတဲ့အေချင်းဟူသမျှတို့မှာရှေ့အကြဆုံးဖြစ်ပါတယ်မြန်မာစာပေမှာတွေ့ရှိရသမျှတော့အေချင်းတကမှာအကောင်းဆုံးဖြစ်တဲ့ရခိုင်မင်းသမီးအေချင်းကိုဆက်ဆိုခဲ့သူမှာရခိုင်အမတ်အဓုမင်းညိုဖြစ်ပါတယ်အဓုမင်းညိုဟာအဲ့ချင်းမျိုးစစ်ကိုချခဲ့သူလို့ဆိုရပါမယ်အင်ဝါခေတ်စာဆိုကျော်တခင်တွင်းအဲ့ချင်းဆရာရှင်သူရဲနဲ့ခေတ်ပြိုင်စာဆိုသူလည်းဖြစ်ပါတယ်ဒါပေမဲ့ရှင်သူရဲဟာတခင်တွင်းအဲ့ချင်းဆရာရှင်သူရဲနဲ့ခေတ်ပြိုင်စာဆိုသူလည်းဖြစ်ပါတယ်ဒါပေမဲ့ရှင်သူရဲဟာတခင်တွင်းအဲ့ချင်းကိုရခိုင်မင်းသမီးနောက်အနှစ်20ကျော်ကြာမှဆက်ဆိုပါတယ်အဓုမင်းညိုကတော့တက္ကရာ819မှာ840ပြည့်နှစ်အထိရခိုင်ပြည်ယခုမြို့ဟောင်းလို့ခေါ်တဲ့မြောက်ဦးမြို့မှာနန်းဆန်ခဲ့တဲ့ရခိုင်ပြည်ဘာစောပြည်ရဲ့လက်ထက်မှာအမတ်ပညာရှိကြီးအဖြစ်အမှုထမ်းရွက်နေသူဖြစ်ပါတယ်။အဲ့ဒီအချိန်ကအင်းဝါနဲ့ရခိုင်ဟာမင်းပြိုင်အုပ်စိုးပြီးစားပြိုင်ဆိုးတဲ့အခါဖြစ်ပါတယ်။အဓုမင်းညိုဟာရခိုင်အမတ်ကြီးပင်ဖြစ်လင့်ကစားမြမမှုကိုကျွမ်းကျင်ပြီးတော့မြမစာပေကိုပြုစုနိုင်စွမ်းသူဖြစ်ပါတယ်။အမတ်ကြီးဆက်ဆိုတဲ့အဲ့ချင်းမှာအဲ့ချင်းဘွက်ခံရခိုင်ပြည်ဘာစောဖြူရဲ့
ตมีดอกเลี้ยสวยรอเส้นเสียงกูเส้นเลี้ยงสวาพบจากสัตว์สุดตัวเลยต้องสวยท่าเรศกลุ่มยามาเลยตู้จีตายอยู่ปอลุ่นลายเลยเพื่อสูดดมยากูมาเกยมาเช่าจะตาสวาเพื่อสูนายนี่ตัวเมย์เอเชนมิวสิกเอเชนมิวสิกช่างยามดับเชบีจางกูเขนเน่ก้มมองเข็บบ่เอเชนยาลาวอาจารย์อย่ามาส่งเลยมาบุยาส่วนจางปะมาเลยพี่ส่งเลยลูกมาสูดตาบ่าวเชี่ยข้าก็ไปยืนตุยรอมยากูไปแค่เดียมา นี่แกตัวบักแค่กูเสียงยาบงกูบ่หูดูดับเชื่อไปยี่ตาแกล่าเจ้าเจ้าจุดเด่นท้ายลาวารีสาสูเมนูฮะจังดูเลยแต่มาอันยูนุ่ยพี่เจ้าจะใครสาสูรอแม่ปัญญาชีพเช่นช้าเจ้ากระดามเยาว์เชื่อปากกุมยังอยู่ดีสิเลยพยองกาจงต้องจวนเน่เลยจงมาสิเลยพัดูยามาพ่อเมียเดียด้วยพ่อยาสาดีกูสวยบิดอพัดูเมนูสูบีเช่นช้าเจ้าจะใครปัญญาชีอู้อ่างดาวกาไม่สูท้าวารี ตามไอ้เช่นนี้กันนี่ปริเดียด้วยที่ข้าเดินสับบีกันเลยตามไอ้เจ้าอย่าลืมกันรู้ตะคุยงัดจับจานเลยอดูเมนูรู้ยังตามไอ้เจ้าลืมไปเจ็บบาริกมั้ยแล้วจะเข้ามาเลยไปลูมิวเซเว่นสาธิตการเลยตามไอ้เจ้าอย่าลืมกูจะนอรุยเช่นนี้กันนี่เดินสับเบี้ยวมันเลยสุราปริเดียจีก้าจะนอรุยเช่นนี้กูสามยอดจิ๋วอาบีจะวางกันมั้ยอาบีก็จะรีปริเดียเดียวเช่นสิกูจิ๋วทูเบ้เดินสีบาริกมั้ย